မင်္ဂလာပါမိုးတော် education center ကျူဆိုပါရနော်ဆရာတို့ grade 11သင်ရိုးသစ် physics chapter 6လေးဆက်တော့မယ်နော်အရင် video ပိုင်းမှာဆရာတို့ chapter 5ပြီးသွားပြီဆရာ YouTube channel မှာလည်းတင်ထားပေးရနော်ဆိုပြီးတော့ဆရာတို့1 2 3 4 5နော်5ခန်းထိပြီးတော့ပါပြီအခုနောက်လာမှာတော့ဆရာတို့ chapter 6ပါနော် chapter 6ကဘာလဲလို့ပြောရင်ဆရာတို့ကြိုးတွေအကြောင်းပေါ့နော်ကြိုးတွေနဲ့ line တွေအကြောင်း variety of string resonance and vibration of a column တုတ်ခါနေတဲ့ကြိုးတွေဆရာတို့ resonance column တွေပြီးတော့ vibration of a column တွေနော်ဟုတ်ပြီကြည့်အောင် most musical instrument ဒုတိယအများစုเนาะဒုတိယအများစုဟာတဲ့ produce sound အသံတွေကိုထုတ်လုပ်ပါတယ်တဲ့ due to vibration of the string and air column ကြိုးတွေသို့မဟုတ်ဆရာလေတိုင်းတွေရဲ့တုတ်ခါခြင်းတွေကြောင့်ဆရာတို့ဒီ musical instrument အများစုကအသံတွေကိုထုတ်လုပ်ပါတယ်တဲ့ though vibration အဲ့တုတ်ခါမှုတွေဟာတဲ့ give rise to weight line အနေနဲ့ဖြစ်ပေါ်ပါတယ်ဘယ်လို line မျိုးလဲဆိုတော့ known as stationary wave in the string or air column ကြိုးထဲမှာသို့မဟုတ်လေတိုင်းထဲမှာ stationary wave လို့ခေါ်တယ်ဆရာတို့နော် stationary wave ရဲ့မြန်မာလိုရက်တန့် line လို့လည်းခေါ်တယ်တည်ငြိမ် line လို့လည်းခေါ်တယ်ကြိုးတွေဆိုတော့လေတိုင်းတွေထဲမှာပေါ့နော်ဒီတုတ်ခါခြင်းတွေကြောင့်ဆိုတော့ stationary wave ဖြစ်ပေါ်တယ်ပြီးတော့ဒါတွေမကောင်တော့ဘာဖြစ်သေးတယ် and cause progressive wave ဆိုတာကြဆိုတော့ပြန့်နှံ့ line လို့လည်းခေါ်တယ် shadow line လို့ခေါ်တယ်ပြန့်နှံ့ line လို့ပြောတဲ့အတွက်သူ separate out ပြန့်နှံ့သွားပါတယ် from musical instrument ကြိုးတက်ဒီ sorry ဒုတိယပစ္စည်းမှပြန့်နှံ့သွားတဲ့ line တွေကိုဆိုတော့ progressive wave လို့ခေါ်တယ်နော်အောက်မှာဘာသာပြင်မိတာလဲတုံခါခြင်းများမှာတဲ့ကျိုးအတွန်းသို့မဟုတ်လေတိုင်းအတွန်းမှာရက်တန့် line တည်ခြင်း line ဖြစ်ပေါ်မယ်ဒုတိယပစ္စည်းမှအခြားတနေရာကိုပြန့်နှံ့ခြင်းရတယ်ဆိုတော့ progressive wave လို့ခေါ်တဲ့ shadow line ဖြစ်ပေါ်တယ်ဆရာတို့ဒီ chapter မှာဆရာတို့သင်ရမှာက stationary wave မြန်မာလိုကရက်တန့် line တည်ငြိမ် line stationary wave လို့လည်းခေါ်တယ်နောက်တစ်မျိုးဆိုတော့ standing wave လို့လည်းခေါ်ပါတယ်နော်stationary wave ပြော standing wave ပြောအတူတူပါပဲ stationary wave တွေ progressive wave တွေအကြောင်းသင်ရပါမယ်နော်ဟုတ်ပြီနောက်ဆက်ကြည့်အောင်ဒီမှာလည်းဆက်ပြောထားတယ် wave are classified line တွေကိုမျိုးစားခွဲမယ်ဆိုရင် line နှစ်မျိုးခွဲထားတယ် progressive wave နဲ့ stationary wave ကိုနောက်မျိုးခေါ်ရင်ဆိုတော့ standing wave လို့လည်းခေါ်တယ် progressive wave ဆိုမြန်မာတော့ shadow line ပါ stationary wave ကကြတော့ရက်တန့် line ပါ line တွေကိုမျိုးစားခွဲမယ်ဆိုတော့ shadow line နဲ့ရက်တန့် line ဆိုပြီးနှစ်မျိုးရှိပါတယ် progressive wave ဆို shadow line ဆိုတာကဆရာတို့ line ထုတ်တဲ့နေရာမှာမရှိဘဲနဲ့ရှေ့ကိုပြန့်နှံ့သွားတဲ့ line မျိုးပါအဲကြောင့် separate out from the region line ထုတ်တဲ့နေရာ in which they are produced သူတို့ line ထုတ်တဲ့နယ်ပယ်ကနေပြီးတော့ separate out ပြန့်နှံ့သွားတဲ့ line မျိုးကိုဆရာတို့ progressive wave လို့ခေါ်ပါတယ်ဟုတ်ပြီ stationary wave ကကြဘယ်လိုလဲဆိုတော့ unlike progressive wave နဲ့မတူတဲ့အချက်ကနော် stationary wave ကကြတော့ do not separate out ပြန့်နှံ့ခြင်းမရှိဘူးဆိုတော့ဘယ်လိုလဲဆိုတော့ but remain in the regions in which they are produced line ထုတ်တဲ့နေရာမှာပဲရှိပါမယ်ရှေ့ကိုပြန့်နှံ့သွားခြင်းမရှိပါဘူးအဲ့လိုမျိုး line မျိုးကိုကျတော့ခေါ်ပါတယ်စေးမှာလည်းဆရာပြောခဲ့တယ် standing wave သို့မဟုတ် stationary wave လို့ခေါ်ပါတယ်အဲ့ stationary wave ကိုနောက်မျိုးခေါ်ရင်ဆရာတော့ standing wave လို့လည်းခေါ်တယ် stationary wave လို့လည်းခေါ်ပါတယ်ဟုတ်ပြီဒါတွေကတော့သူ့ရဲ့ဆရာတို့ definition တွေပါ progressive wave မြန်မာလိုက shadow line sound wave with travel in air when we speak ကျွန်တော်တို့စကားပြောနေတော့เนาะကျွန်တော်တို့စကားပြောနေတဲ့เนาะဆရာတို့အတန်တွေလေထဲမှာသွားတော့အတန်တွေပြီးတော့ water wave ရေလိုင်းတွေ which travel on the water surface ရေမျက်နှာပြင်ပေါ်မှာရှိတဲ့ရေလိုင်းတွေ one is thrown in drought เนาะဆရာတို့ကြောက်တုံးလေးရေပြင်ပေါ်ပစ်ချလိုက်တော့အခါမှာကြောက်တုံးလေးရေထဲကိုပစ်ချလိုက်တော့အခါရေမျက်နှာပြင်ပေါ်ဖြစ်ပေါ်တဲ့လိုင်းတွေဆရာတို့စကားပြောနေတဲ့เนาะအတန်လိုင်းတွေအဲ့ဒီ line တွေကဆရာတို့ဘာတွေဖြစ်ကြလဲဆိုတော့ progressive wave တွေဖြစ်ကြပါတယ်အဲ့ဒီ progressive wave လို့ခေါ်တဲ့ shadow line တွေက carried energy ဆရာတို့စွမ်းအင်တွေကိုတည်ဆောင်ပါတယ် through the medium ကြားကနေနေရာမှာတစ်ဆင့် energy တွေကိုတည်ဆောင်ပါတယ်တဲ့ဒါ progressive wave ရဲ့ definition တွေပါဟုတ်ပြီဆရာတစ်ခါတော့ဆိုပြမယ် progressive wave sound wave will travel in air when we speak and water wave will travel on the water surface one is stored in drought are progressive wave carry energy through the medium sound wave will travel in air when we speak and water wave will travel on the water surface one is stored in drought are progressive wave carry energy through the mediumဟုတ်ပြီနောက်ဆရာတို့ progressive wave ပြီးရင် stationary wave ပါ stationary wave ကတော့ဆရာတို့ရက်တန့် line တည်ငြိမ် line ပါသူကကြတော့ the wave produced in hollow tube အခေါင်းပေါက်ပါတဲ့ပြုံတွေမှာထုတ်လုပ်တဲ့ line မျိုးဘယ်လိုဟာမျိုးလဲဆိုတဲ့ flute ပလေကဲ့သို့ပေါ့နော်အခေါင်းပေါက်ပြုံတွေမှာဖြစ်ပေါ်ခဲ့တဲ့ line တွေ and in string musical instrument ကျိုးတက်ဒူရီယာ such as violin and mandolin ဆိုတော့ violin နဲ့ mandolin တွေကဲ့သို့သောကျိုးတက်ဒူရီယာပစ္စည်းတွေမှာထုတ်လုပ်လိုက်တဲ့ line တွေကိုကျတော့ဘာ wave လို့ခေါ်တော့ stationary wave လို့ခေါ်ပါတယ်ဒါသူရဲ့ definition တွေပါ
How is stationary wave? The wave produced in hollow tube, set as flute. And in string musical instruments such as violin and mandolin are stationary wave. Stationary wave, the wave produced in hollow tube, set as flute, and in string musical instruments such as violin and mandolin are stationary wave. Okay, now set it out, so production of stationary wave. Stationary wave တွေဘယ်လိုထွက်လာတော့ stationary wave တွေဘယ်လိုထုတ်လို့ stationary wave ဆိုတာတဲ့ is the resultant wave အကျိုးရလဒ် line ပါပဲအဲ့ဒီအကျိုးရလဒ် line ဖြစ်ဖို့တဲ့ဘယ်လိုမျိုးလဲဆိုတော့ by the superposition superposition ဆိုတာတစ်ခုနဲ့တစ်ခုထပ်သွားမယ် of two waves line တစ်ခုကတစ်ခုနဲ့တစ်ခုထပ်သွားမယ်အဲ့ဒီ line ကဘယ်လို line မျိုးလဲဆိုတော့ same type မျိုးစားတူရမယ် heavy equal amplitude ဆိုတော့လွှဲကျယ်တူရမယ် and velocity အလွှဲကျယ်လည်းတူရမယ်အလင်းလည်းတူရမယ်ဒါပေမဲ့ traveling in opposite direction သူတို့ရဲ့သွားနေတဲ့ဥတီယာဘက်ကတော့မဖြစ်နေလို့ဆန့်ကျင်ပါပေါ့အဲ့လိုပြောချင်တာဒီ stationary wave ဖြစ်ဖို့အတွက် line တစ်ခုလိုရတယ်အဲ့ဒီ line တစ်ခုကဆိုတော့ amplitude တူရမယ်เนาะ amplitude တူရမယ် amplitude တူရမယ်ပြီးရင် velocity တူရမယ်သူတို့ရဲ့ direction နဲ့ opposite direction အဲ့ဒါဒီလိုမျိုးဖြစ်သွားမှာပေါ့အဲ့ဒီအားဆိုတော့ဒီမှာလာတယ်နောက်ဒီဘက်ကလာတယ်ဒီမှာသူတို့နှစ်ခုပါဖြစ်သွားလို့ sorry သူတို့နှစ်ခုဒီမှာဒီ line နဲ့ဒီ line နဲ့သူတို့နှစ်ခုထပ်သွားတယ်ထပ်သွားလို့ဖြစ်ပေါ်တဲ့ line ကိုဆိုတော့ဘာ wave လို့ခေါ်တော့ progressive wave လို့ခေါ်ပါတယ် sorry progressive wave တော့ဖြစ်သွားပြီ stationary wave လို့ခေါ်ပါတယ်stationary wave ဖြစ်ဖို့လည်းဆိုတော့ line တစ်ခုလိုရတယ်အဲ့ဒီ line တစ်ခုက equal amplitude လွှဲကျယ်တူရမယ်ဆိုတော့ဒါကိုဆိုတော့လွှဲကျယ်လို့ခေါ်တယ်ဒါတွေကလွှဲကျယ်တွေเนาะဒါတွေကလွှဲကျယ်တွေဒီလွှဲကျယ်တွေဘာဖြစ်နေရမလို့ဒူးနေရမယ်ဒီလွှဲကျယ်တွေဒူးနေရမယ်ဒီဟာလွှဲကျယ်တွေဒူးနေရမယ်လွှဲကျယ်တူရမယ် velocity တူရမယ်သူတို့ရဲ့ direction ကတော့ opposite direction ဖြစ်ပြီးတော့အဲ့ line တစ်ခုကတစ်ခုနဲ့တစ်ခုထပ်သွားမယ်ဆိုရင်ဆိုတော့ stationary wave ဖြစ်ပေါ်စေပါတယ်ဟုတ်ပြီဒါကတော့ protection of stationary wave ပါဟုတ်ပြီတစ်ခါတော့ဆရာဆိုပြမယ် a stationary wave is the resultant wave by the superposition of two waves of the same type having equal amplitude and velocity traveling in opposite direction. Protection of stationary wave. A stationary wave is the resultant wave by the superposition of two waves of the same type having equal amplitudes and velocity traveling in opposite direction. နောက်ပြီးတောင်းပါလေးရေးပေးထားတယ်လွှဲကျတူတဲ့အလင်းတူတဲ့အမျိုးအစားတူသော line တစ်ခုဒီတဲ့မျက်နှာချင်းဆိုင် line မှာတစ်ခုနဲ့တစ်ခုထပ်ပြီးဖြစ်ပေါ်လာသောအကျိုး line တွေကိုဆိုတော့ stationary wave ရပ်တန့် line လို့ခေါ်ပါတယ် The formation of a stationary wave ရပ်တန့် line ဖြစ်ပေါ်ခြင်းတွေကိုအောက်မှာ demonstrated အသေးကိုပြသထားပါတယ်ဒီမှာသူပြသထားတာတွေကိုဒီမှာဆရာတို့စာရင်းနဲ့ရှင်းပြတယ်အောက်မှာလည်းပုံလေးပါပါတယ် One end of a string ကျိုးရဲ့အစွန်းတစ်ဖက်ကို if fastened to the vibrating end of an electro vibrator လျှက်စစ်တုံခါဆက်ရဲ့เนาะလျှက်စစ်တုံခါဆက်တစ်ဖက်မှာဆရာတို့ကျိုးတချို့ကိုကျိုးအစာလေးကိုခြိလိုက်တယ်ပြီးတော့ other end အခြားတစ်ဖက်ကတော့ကျိုးရဲ့အခြားတစ်ဖက်ကိုကျဆရာတို့လက်နဲ့ကင်ထားမှာပေါ့เนาะဟုတ်ပြီဒါရယ်နော်တစ်ဖက်ကကြတော့ဒါကျိုးရဲ့တစ်ဖက်ကိုကျ vibrate တို့ vibrator အနေနဲ့ခြိလိုက်မယ်တစ်ဖက်ကကြတော့ဆရာလက်ကကင်ထားပါမယ်အဲ့စာပြီ one the electro vibrator ဒီဆရာတို့ electro vibrator လေးကို activate ဆိုတာလှုပ်ဆိုတဲ့နေဖွင့်လိုက်တာပေါ့နော်ခလုတ်လေးကို sorry ခလုတ်လေးကိုဖွင့်လိုက်တယ် while the string is held tightly ကျိုးကိုတင်းကျပ်စွာကင်ထားစဉ်အတော်တုန်းမှာဒီ electro vibrator လေးကိုဖွင့်လိုက်တော့ the string vibrate ကျိုးတွေကတုံခါလာပါတယ် due to the electro vibrator အဲ့ဒီ electro vibrator ကြောင့်ကျိုးလေးဘာဖြစ်လာလို့တုံခါလာပါတယ်အဲ့လိုလေတုံခါလိုက်ရော the incident wave ရိုက်လိုက် travel from the vibrator ဒီတုံခါဆက်မှာလာတဲ့ရိုက်လိုင်းက လက်စီကိုသွားမယ် and the reflected ray ပြန်လိုင်းက from the and the reflected rays travel from the hand လက်မှာလာတဲ့ပြန်လိုင်းကကြတော့ to the vibrator အဲ့ဒါဒီရိုက်လိုင်းနဲ့ပြန်လိုင်းနဲ့ဒီမှာ superposition တစ်ခုနဲ့တစ်ခုဘာဖြစ်သွားလို့ထပ်သွားမယ်ထပ်သွားပြီး resonance wave တွေဖြစ်သွားမယ်အဲ့ resonance wave တွေပါလို့ဒီမှာ stationary wave ဖြစ်သွားမှာပေါ့အဲ့ရိုက်လိုင်းနဲ့ပြန်လိုင်းဒီတစ်ခုတစ်ခုထပ်သွားတော့အခါရရှိလာတော့အကျိုးလိုင်းကိုဆိုတော့ရပ်တန့်လိုင်းလို့ခေါ်တယ်ပေါ့ပုံ 6.1 မှာပြသထားပါတယ်ဒီပုံလေးပါပဲเนาะဟုတ်ပြီသူက protection stationary wave ကို illustration เนาะပုံလေးတစ်ခုဖြည့်ဆိုပါစေဆိုတော့ဒီပုံလေးဆွဲပြရမှာပေါ့เนาะဒါဆိုတော့ stationary wave ထုတ်တဲ့ပုံလေးပါOkay, now ဆက်ကြည့်အောင် principle of superposition line တင်နေရမှာ wave have linearity property line တွေကအဖြောင်သွားနိုင်တဲ့ဂုဏ်သက်ရှိပါတယ် linearity property ပါ one two or more wave line တစ်ခုသို့မဟုတ်နှစ်ခုတည်းပို့တဲ့ line တွေက pass the same point တူညီတဲ့အမှတ်ကိုဖြတ်သွားတော့အခါ the resultant wave အကျိုးရလဒ် line at that point အဲ့ဒီအမှတ်မှာရှိတဲ့အကျိုးရလဒ် line တွေက is ဖြစ်ပါတယ် the sum of the individual wave individual with a line တစ်ခုချင်းစီရဲ့ပေါင်းလည်းဖြစ်ပါတယ်တဲ့အဲ့အမျိုးဆိုတော့ principle of superposition
line ထက်ချင်းနေရာမှာလို့ခေါ်တယ်အောက်မှာဘာသာပြန်ပေးထားတယ် line များအပြောင်းသွားနိုင်တဲ့ content တွေရှိတယ် line တစ်ခုသို့မဟုတ်တစ်ခုတည်းပို့သော line တွေကတူညီတဲ့အမှတ်ကိုဖြတ်သွားမယ်ထိုအမှတ်မှာဖြစ်ပေါ်သောအကျိုး line တွေတဲ့ line တစ်ခုချင်းစီရဲ့ပေါင်းလည်းဖြစ်ပါတယ်တဲ့အဲဒါမျိုးဆရာတို့ line ထက်ချင်းနေရာမှာလို့ခေါ်ပါတယ် principle of superposition ပေါ့နော်နောက်ပြီးတစ်ခါတော့ဆိုပြမယ် we have linear property when two or more waves pass the same point the resultant wave at that point is the sum of the individual wave this is called principle of superposition wave have linear property when two or more waves pass the same point the resultant wave at that point is the sum of the individual wave this is called principle of superposition ရမယ်နော်ဒါလေးရကြည့်ရမှာနော်နောက်ဆရာတို့ constructive interference ဒါကြတော့ဆရာတို့အဖြစ်ဆွဲ line ထက်ချက်ပေါ့ interference က line ထက်တာ constructive ဆိုတာကကြတော့ဖြစ်ဆွဲတာ destructive ဆိုတာကြတော့ဖြစ်စီးတာပေါ့နော်ဟုတ်ပြီ constructive interference ကဘယ်လိုအမျိုးလဲဆိုတော့ if the resultant wave အကျိုးရလဲ line တွေက line တစ်ခုချင်းစီရဲ့လွှဲကျယ်လေးထက်အဖြစ်နေပြီလားတော့လာကြကြီးနေပါပေါ့နော်အကျိုး line ရဲ့လွှဲကျယ်ကတဲ့နော် line တစ်ခုချင်းစီရဲ့လွှဲကျယ်လေးထက်ကြီးနေခဲ့မယ်ဆိုရင်အဲ့လို line မျိုးကိုဆိုတော့ constructive interference လို့ခေါ်ပါတယ်အဲ့ပြောချင်တာ resultant wave က individual wave တွေတဲ့ amplitude ကြီးရင် constructive interference အလုံးမနဲ့ resultant wave တွေက individual wave တွေတဲ့ amplitude ငယ်နေခဲ့ရင် destructive interference နောက်လာသေးတယ် complete destructive interference အပြည့်အဝဆရာတို့ line အဖြတ် line ထက်ခြင်းပေါ့နော်အပြည့်အဝအဖြတ် line ထက်ခြင်းကဘယ်လိုဟာမျိုးလဲဆိုတော့ resultant wave အကျိုးရလဲရိုင်း line ကဆိုတော့လွှဲကျယ်မရှိဘူး zero amplitude ဆိုတော့ဒီမှာပုံလေးပါတယ်နော်ဒီမှာပေါ့ဒါလေးဒီမှာလွှဲကျယ်မရှိတော့ zero amplitude ဖြစ်နေတာအဲ့အမျိုးကျတော့ဆရာတို့ complete destructive interference လို့ခေါ်ပါတယ်နော်ဒီတစ်ခါတော့ဆိုပြမယ် constructive interference if the resultant wave has a larger amplitude than that of individual wave this is said to be constructive interference constructive interference if the resultant wave has a larger amplitude than that of individual wave this is said to be constructive interference destructive interference if the resultant wave has a smaller amplitude than that of individual wave this is said to be destructive interference destructive interference if the resultant wave has a smaller amplitude than that of individual wave this is said to be destructive interference ဟုတ်ပြီနောက်လာမှာတော့ completely destructive interference ပါအပြေဝ line ဖြတ်ခြင်းပါ if the resultant wave has a zero amplitude it is said to be completely destructive interference completely destructive interference if the resultant wave has a zero amplitude it is said to be completely destructive interference ဟုတ်ပြီအစားလေးစတစ်ခေါက်ဆိုပြမယ်နော်ဟုတ်ပြီကျောင်းသူကျောင်းသားတွေရဲ့ definition လေးတော့တစ်ခါလေးရအောင်ကြည့်မယ်နော် principle of superposition wave has linearity property when two or more waves pass the same point the resultant wave at that point is the sum of the individual wave this is called principle of superposition constructive interference if the resultant wave has a larger amplitude than that of individual wave this is said to be constructive interference destructive interference if the resultant wave has a smaller amplitude than that of individual wave this is said to be destructive interference completely destructive interference if the resultant wave has a zero amplitude it is said to be completely destructive interference ရမယ်နော်ဟုတ်ပြီကဲ note တွေအနေနဲ့တော့နောက်ဗီဒီယိုပိုင်းလေးမှာဆက်ပြောမယ်နော်ကဲဒီလောက်ပါပဲ